ကျွန်တော် YouTube တို့ Facebook တို့လိုမျိုး Social Media Platform ကြီးရဲ့ရေပန်းစားလာတဲ့နေ့များ Creator တွေကလည်းမို့လို့ပေါက်လာကြပါတယ်အခု Video ကြည့်နေရလို့က Creator တယောက်လုံးရှင်တယ်လို့ကျွန်တော်သတ်မှတ်လိုက်ပါမယ် In this video I'll be talking you how to become a content creator နံပါတ်1အနေနဲ့ content creator တယောက်ဖြစ်ဖို့အတွက်ဆိုရင်ကိုယ့်ရဲ့ niche ကိုအရင်ဆုံးရှာမှာပဲဖြစ်ပါတယ်ကျွန်တော်တို့ကဘယ်လိုမျိုး content တွေဖန်တီးမှာလဲ food လား travel လား vlog လား cinematic လားဒါမှမဟုတ် knowledge sharing နေလားအစရှိရရေပေါ့ကျွန်တော်ဆိုရင် film making ရယ် cinematic ရယ် vlog ရယ်ဆိုပြီးတော့ကျွန်တော်၃မျိုးယူလိုက်တယ်ယူပြီးသားကျွန်တော်ရဲ့ channel မှာအဲ့၃မျိုးနဲ့ပတ်သက်တဲ့ video တွေကိုပဲတင်တာပါတချို့ကျတော့ social media line ကိုသွားကြတယ်ဥမာ movie review လောက်တာမျိုးတွေ funny video တွေ prank တွေစသဖြင့်ပေါ့ကိုကဘာ video တွေဖန်တီးမှာလဲဆိုတာကိုသိသွားရင်တော့ကျွန်တော် video တွေစပြီးတော့ဖန်တီးလို့ရပါမယ်အဲ့တော့ကျွန်တော် video တွေမဖန်တီးခင်မှာ option နှစ်ခုရှိပါတယ်ပထမတစ်ခုကတော့ကျွန်တော် mobile phoneသမားတွေပါဒုတိယတစ်ခုကတော့ကျွန်တော်ကင်မရာနဲ့ဗီဒီယိုရိုက်မဲ့လူတွေပဲဖြစ်ပါတယ်ဖုန်းသမားတွေကတော့ဒီတိုင်းကောက်ရိုက်လိုက်လို့ရပါမယ်ကင်မရာသမားတွေကတော့အဲ့လိုလုပ်လို့မရပါဘူးကင်မရာ setting တွေအကြောင်းကိုတခြားလေ့လာမယ်အဲ့ setting တွေအကြောင်းကိုကျွန်တော် YouTube မှာလေ့လာလို့ရသလိုကျွန်တော်ရဲ့ဗီဒီယိုတွေကိုလည်းကြည့်လို့ရပါတယ်အဲ့တော့ကင်မရာအကြောင်းကိုလေ့လာကြပါကင်မရာအကြောင်းကိုလေ့လာပြီးသွားရဆိုရင်ပြီးပြီလားဆိုတော့မပြီးသေးပါဘူးကိုဗီဒီယိုတပုတ်ကိုဒီတိုင်းလက်တန်းပြောမယ်ဆိုရင်အစပိုင်းမှာအဆင်ပြေနေမှာမဟုတ်ပါဘူး။အဲဒါကြောင့်မလို့ကျွန်တော် scripting အကြောင်းကိုလေ့လာမှာဖြစ်ပါတယ်။ကျွန်တော် half script တွေရှိရယ် full script တွေရှိရယ် non script တွေရှိရယ်။အဲဒီတော့ကိုဗီဒီယိုတွေကဘယ် script နဲ့ရေးရမလဲ၊ဘယ် script နဲ့ရေးရင်အဆင်ပြေမလဲဆိုတာကိုလေ့လာသင်ပါတယ်။အစပိုင်းတော့ကျွန်တော်ကတော့ full script ကိုရေးဖို့ပဲအကြံပေးခြင်းပါတယ်။အဲဒီတော့ကျွန်တော်တို့က script တွေလည်းရေးတတ်သွားပြီး audience တွေကိုစိတ်ဝင်စားအောင်ဘယ်လိုချပြရမလဲ။နောက်ထပ်အရေးကြီးတဲ့ဟာက storytelling ပဲဖြစ်ပါတယ်။ကိုဗီဒီယိုတွေကိုအဆုံးထိကြည့်လအောင်ဆွဲဆောင်နိုင်ဖို့က storytelling ကောင်းနေဖို့လိုအပ်ပါတယ် storytelling ကောင်းဖို့ဆိုရင်ကျွန်တော်တို့ရဲ့ video တွေထဲမှာ b-roll တွေထည့်ရပါမယ်အဲ့တော့ b-roll ဆိုတာဘာလဲ b-roll ဆိုတာမသိတဲ့လူတွေကတော့ youtube မှာသွားပြီးတော့ share လို့ရပါတယ် script ရေးတဲ့အခါမှာအဆုံးထိဆွဲခေါ်နိုင်အောင်ရေးရမယ် strategy တွေကိုလေ့လာရမယ် video ရိုက်တဲ့အခါမှာကိုယ့်ရဲ့ audience ကိုမပြေးအောင်ဘယ်လိုရိုက်မလဲအဲ့ဒီ b-roll တွေကိုဘယ်လိုတရားထည့်ရမလဲဆိုတာတွေကိုကျွန်တော်တို့ကလေ့လာရမှာဖြစ်ပါတယ်ကိုယ့်ရဲ့ video quality ကအရင် perfect မဖြစ်ဘူးဒါပေမဲ့ကျွန်တော်တို့ရဲ့အသံ quality ကအရင်ကောင်းနေတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ video ကို audience တွေကခွင့်လွှတ်ပေးလို့ရပါတယ်ဒါပေမဲ့ကိုယ့်ရဲ့ video quality ကကောင်းနေပြီးတော့ကိုယ့်ရဲ့အသံ quality ကဆုတ်ပြတ်နေရဆိုရင်တော့ that really sucks ပါအဲ့တော့နောက်ထပ်အရေးကြီးတဲ့အရာတစ်ခုကတော့ microphone ပဲဖြစ်ပါတယ် microphone အမျိုးအစားတွေကအများကြီးရှိပါတယ်ကိုယ်လုံးမဲ့ content အပေါ်မှာမူတည်ပြီးတော့ကိုယ်နဲ့အသင့်တော်ဆုံး microphone ကိုရွေးချယ်ပါဗီဒီယိုတပုတ် quality ကောင်းဖို့အတွက်အရေးကြီးဆုံးကကင်မရာမဟုတ်ပါဘူး lighting ပဲဖြစ်ပါတယ်ဒီဗီဒီယိုမှာဆိုရင်300တန်းကင်မရာကိုကျွန်တော် lighting မသုံးမဲ့ရိုက်ထားတာပဲဖြစ်ပါတယ်ဒါပေမဲ့ဒီဗီဒီယိုမှာဆိုရင်တော့ကျွန်တော် mobile phone နဲ့ lighting တွေသုံးပြီးတော့ရိုက်ထားတာပါအဲ့တော့ကွဲပြားခြားနာချက်ကိုကြည့်လို့ရပါတယ်အပြင်ထွက်ပြီးတော့ရိုက်မဲ့လူတွေအတွက်အရင်အရေးမကြီးပေမဲ့ကျွန်တော် studio ထဲမှာရိုက်မဲ့ကျွန်တော်လိုလူတွေအတွက်ကတော့တော်တော်လေးအရေးပါပါတယ်အရှိရကျွန်တော်ပြောခဲ့တဲ့အတိုင်းပဲ full half script တွေ base script ပဲရေးရေးရိုက်နေအောင်မှလူတိုင်း perfect မဖြစ်နိုင်ပါဘူး။မှားပြောမိတဲ့ဟာတွေရှိပါတယ်။ပြီးတော့ကျွန်တော်တို့ရဲ့ video တွေကိုလူစိတ်ဝင်စားအောင်စီစဉ်ရမှာဖြစ်ပါတယ်။အဲ့ဒါတွေလုပ်ဖို့အတွက်ကျွန်တော်တို့က video editing ကိုလေ့လာမှာပဲဖြစ်ပါတယ်။ video editing software တွေကတော့အများကြီးရှိပါတယ်။အဲ့ထဲမှာကိုကြိုက်တဲ့ဟာကိုလွတ်လပ်စွာလေ့လာနိုင်တယ်။ဒီမှာလည်းကျွန်တော် option နှစ်ခုရှိနေပါတယ်။အဲ့ဒါကတော့ mobile phone သမားတွေနဲ့ကျွန်တော် PC ဒါမှမဟုတ် laptop သမားတွေပဲဖြစ်ပါတယ်။ကျွန်တော်ကတော့ professionally သွားခြင်း professional software တွေကိုသုံးဖို့ပဲအကြံပေးခြင်းပါတယ်။အဲ့တော့ဗီဒီယိုလေးမဆက်ခင်မှာကျွန်တော် game ကြော်ညာလေးတခုနဲ့မိတ်ဆက်ပေးခြင်းပါတယ်စတာပါကျွန်တော်ရဲ့ audience တွေနင်မိုးမဲ့အလုပ်ကိုကျွန်တော်ဘယ်တော့မှမလုပ်ပါဘူးဒါပေမဲ့ကျွန်တော်ရဲ့ video editing သင်တန်းလေးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်အဲ့တော့အခုဗီဒီယိုကြည့်နေတဲ့လူကကျွန်တော်လိုမျိုး filmmaker လုပ်ရှင်တာပဲဖြစ်ဖြစ် vlog တွေဖန်တီးနေတာပဲဖြစ်ဖြစ်တခြားသော video editing နဲ့ပတ်သက်ပြီးတော့လေ့လာနေတာပဲဖြစ်ဖြစ် content creator လုပ်ရှင်တာပဲဖြစ်ဖြစ်ကျွန်တော်မှာသင်တန်းသားအခုလက်ရှိ950ကျော်တက်ရောက်နေတဲ့ premiere pro online class လေးရှိပါတယ်။သင်တန်းကြီးကတော့5000ပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်ရဲ့ဒီ Premiere Pro online class လေးကိုတက်ပြီးတော့လေ video editing ကိုလေ့လာလို့ရပါတယ်။ကျွန်တော်ကိုယ်တိုင် Facebook group နဲ့ပေါ့နော် video တွေ upload တင်ပြီးတော့ပဲတင်ပေးတာပဲဖြစ်ပါတယ်။အခုလက်ရှိသင်တန်းသားအယောက်900ကျော်သင်ယူနေပါတယ်။အဲပြီးသွားရင်သူတို့စီကနေပြီးတော့ကျွန်တော်ဒီလိုမျိုး feedback တွေလည်းရခဲ့ပါတယ်။အဲ့တော့အခုဒီ video ကြည့်နေတဲ့လူက video editing ကိုစပြီးတော့လေးလာခြင်းနဲ့ဘယ်ကနေဘလို့စပြီးတော့လေးလာရမှမတည်ဘူးဖြစ်နေရဆိုရင်တော့ကျွန်တော်ရဲ့တင်တန်းလေးကိုလာပြီးတော့တက်ဖို့အတွက်ကျွန်တော်ဖိတ်ခေါ်ရင်ပါတယ်အဲ့တော့တင်တန်းသားအစ်တီ welcome မှာလာခဲ့ပါကဲအဲ့တော့ကျွန်တော်တင်တန်းလေးတက်ပြီးသွားပြီကျွန်တော် video editing နေလဲလုတ်တက်သွားပြီအဲ့တော့ကျွန်တော်တို့ video တွေလဲဖန်တီးတက်သွားပြီ video တွေရိုက်ပြီးတော့ကျွန်တော် YouTube တို့ Facebook တို့မှာတင်တော့မယ်အဲ့ဒီအချိန်မှာကျွန်တော်တို့ပြီးပြီလားဆိုတော့မပြီးသေးပါဘူးနောက်ထပ်လေ့လာစရာတစ်ခုက Facebook တို့ YouTube တို့ရဲ့ policy တွေပဲဖြစ်ပါတယ် copyright အကြောင်းတွေလေ့လာရမယ် YouTube algorithm ကဘယ်လိုရှိလဲ Facebook algorithm ကဘယ်လိုရှိလဲအဲ့ဒါတွေကိုကျွန်တော်တို့ကလေ့လာရမှာပဲဖြစ်ပါတယ်ပြီးရင်ကိုယ့်ရဲ့ audience တွေကဘယ်လိုမျိုးဟာတွေကိုပို့ပြီးတော့စိတ်ဝင်စားလဲဘယ်လိုမျိုးဟာတွေကိုလူကြည့်များလဲအဲ့ဒါတွေကိုလည်းကျွန်တော်တို့က analytics ထဲမှာသွားပြီးတော့
ကြည့်ပြီးတော့ကျွန်တော်တို့လေ့လာနေရမှာကိုယ့်ရဲ့ channel ကဘယ်လိုအခြေအနေမှာရှိလဲဆိုတာတွေအများအားကြည့်နေရမှာပဲဖြစ်ပါတယ်။အဲ့ဒါတွေအားလုံးသိပြီးသွားပြီဆိုရင်တော့ content creator တွေအောင်လုပ်လို့ရပါပြီ။ဒါပေမဲ့တစ်ခုရှိရကျွန်တော်ဒီလိုမျိုး content တွေစပြီးတော့လုံလုံကကျွန်တော်ဘာမှမသိတဲ့လူတစ်ယောက်အနေနဲ့စခဲ့တာပေါ့နော်။ကျွန်တော်အရင်မသိသေးဘူး။လုံရင်းနဲ့မှကျွန်တော်တဖြည်းဖြည်းချင်းသိလာတာပါ။အဲ့တော့ကျွန်တော်ရဲ့အခုဗီဒီယိုကြည့်နေတဲ့မိတ်ဆွေကကျွန်တော်နောက်ဆုံးအနေနဲ့ဗာပြောချင်လဲဆိုရင်ကိုကဒါတွေအကုန်လုံးသိမှဒါကိုစလုပ်ရမှာမဟုတ်ပါဘူး။ကိုကကို knowledge sharing လုပ်ရမယ့်ဟာကိုကိုရဲ့ niche ကိုကိုကရှာတွေ့ပြီဆိုရင်ဗီဒီယိုတွေကိုလုပ်လို့ရပါပြီကျွန်တော်ရဲ့အခုဗီဒီယိုတွေနဲ့ကျွန်တော်ရဲ့ဟိုးအရင်တော့ဗီဒီယိုတွေနဲ့သွားပြီးတော့ကြည့်လို့ရပါတယ်ဗီဒီယို quality ကလုံးဝကွာပါတယ်အဲ့တော့ကျွန်တော်ရဲ့အခုမိတ်ဆွေကလည်းအခုစပြီးတော့လုပ်တယ်ဆိုရင်တော့အကောင်းဆုံးဖြစ်အောင်တော့လုပ်ပါဒါပေမဲ့နောက်တွေကိုပို့ပြီးတော့ကောင်းအောင်လုပ်ကြပါအဲ့တော့ဒီဗီဒီယိုလေးကလည်းကျွန်တော်ရဲ့မိတ်ဆွေတွေအကျိုးရှိလိမ့်မယ်လို့ထင်ပါတယ်တကယ်လို့နောက်ထပ်ဒီလိုမျိုး content တွေကိုကြည့်ကြည့်နေဆိုရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးပါကျွန်တော်ရဲ့ Facebook page လေးကို follow လုပ်ပါပြီးရင်ကျွန်တော်ရဲ့ video လေးကို share သွားပါအဲပြီးရင်နောက် video မှာပြန်ပြီးတော့တွေ့ကြပါမယ်အဲ့တော့အားလုံးပဲ bye bye